ခေတရားသိမချို့ပါတဲ့ပြေမြို့ဆိုကံမောင်နှန်းစီကပိပိတ်ကားဥတင်တပါလို့လူနာမီမောင်ပန်းမွေးနဲ့အမိလေးပြီးကံတော်မောင်တော်နှမတော်ကြွားမြန်း၍ပြောတော်မူပါဖေဟာ